Milawa, tunjoroni sanoma. Tuno sai te lu pone, tu jomo kan misura soli papiania. Tigni, a pain toma, a kan ma. Shiranabo nibiro i, a naupe, nikan ni doi ma. Kalamu mi yan ni yue, nangan jada bonzo ne, pin nanili. I doi doin, ingle, piente, italian, armenian, sado, menapuro bien, tio, kala, muslin, surati, sado. အရှိတိုင်းသားများလည်းရှိသည်တရုတ်ကလားတို့မှာအများအဖြစ်အင်္ဂလိပ်လက်အောက်ခံကြီးတော်မျိုးကျွန်တော်မျိုးများဖြစ်ကြ၍မြမမင်းအားလူလားချသူတို့မဟုတ်အင်္ဂလိပ်မင်းအလံတော်ဤအဆောင်လျှောက်ကိုခံယူထားကြသူများပြီမြမမင်းအားလည်းရိုသေခံ냐ချသူများမဟုတ်ချေမြို့နန်းတည်သည့်အချိန်မှာအောက်မြမပြည်အားအင်္ဂလိပ်တိမ်းပြည်ဖြစ်သဖြင့်1885ခု၌ဇရနာဘုမြို့တော်ကြီးမှာအဆောင်အအဖြစ်ရွှေနန်းတော်ရွှေကျောင်းတော်စသည့်မှန်ကင်းတူရင်ဘန်ကနုတ်စင်အပ်သောအဆောက်အအုံကောင်းများနှင့်အမြင့်နှုတ်သမျှအထယ်လေးဆုပ်လာသည့်တဲခုတ်တို့ရောနှောနေသည့်ဤသူမူကြီးမတ်ရာပေနာပတိတထေးတကြွေတို့ပေါ်သည့်နှင့်အမျှအောက်မြမပြည်မှတင်မောသာစစ်ပြေးအကျွေးရံမှရှောင်းလာသူဝရံပြေးနိုင်ငံသားတရှိလူလိန်လူကောက်အာနာယမဲမှုမတ်တို့၏အလိုတော်ရှိလက်ပါစေထင်နိုင်ကျဲလူတရံများလဲဆုံးနှချေကလမျိုးမှာဤလူကပားတို့စုဝေးရာဖြစ်နေသည့်အပြင်ရှမ်းယူနန်တရုတ်ကချင်စသောလာကုန်တွေတို့စုဝေးရာဖြစ်သည့်ဖြင့်လည်းအရက်ဆိုင်ဘိန်းဆိုင်ခောက်ဆွဲဆိုင်တို့ဖြင့်စီကားသမျှရှုပ်ထွေးလာပေသည်တနနက်တွင်ဤကလမျိုးအတွင်းရှိအတန်တက်ရအစင်တန်းမြင့်သောတရုတ်ခောက်ဆွဲဆိုင်အတွင်းသို့အင်္ဂလိပ်လောဖရန်စစ်လောအီတာလီယန်လောဟုခွဲခြားမသိနိုင်သောမျက်နှာပြူတစ်ယောက်နှင့်ကလာတဦးသည်ဝင်ရောက်လာသည်မျက်နှာဖြူသည်ဆိုင်ဝါတွင်ဝါးစေးတန်ခဲလျက်အမြိုင်သားထိုင်နေသောဆိုင်ရှင်တယောက်အားနှုတ်ဆက်လျက်ဆိုင်၏အတွင်းဘက်ရှိအခန်းတစ်ခုအတွင်းသို့အဖော်နှင့်တူဝင်သွားသည်မရှိမနှောင်းပင်အရက်ထောင်ထောင်မောင်းမောင်းနှကမ်းမွေးရေးရေးနှင့်လေပင်တွင်အဝတ်တစ်ပတ်ပတ်လျက်ရှမ်းလူမျိုးတဦးလည်းဝင်လာသည်ရှမ်းသည်ဆိုင်တွင်အားမျက်စိတစ်ချက်ဝေးအကဲခတ်လျက်ဇပွဲလွတ်တလုံး၌ဝင်ထိုင်သည်၎င်းထိုင်နေသောနေရာမှာမင်းနှစ်ဖြူနှင့်အဖော်တို့ဝင်သွားသောအခန်းနှင့်ကလျက်ရှိသည်ကိုမူမြည်သူမျှအကဲမခတ်မိမင်းနှစ်ဖြူနှင့်တွဲဝင်လာသူမှာကလားတယောက်တံပေါ်နေတော်လဲအတွင်း၌၎င်းတို့နှစ်ဦးချင်းပြောနေကြသောပြင်သစ်ဘာသာစကားအားနားလည်သူရှိလျင်အံ့ဩမိပေလိမ့်မည်စီရတော်ကြီးကရုပ်ပြောင်းရွယ်လွယ်တဲဟုတ်ပါလားအခုနေဘသူမှခမည်းကိုရွှေနန်းတော်တွင်ကဗမာတယောက်လိုထင်မှာမဟုတ်ဘူးတိုးတိုးပုံပိုင်စင်ဒီဆိုင်ထဲမှာဖရန်စစ်ကတက်တဲ့လူမရှိဘူးဘသူပြောနိုင်မလဲရုပ်ပြောင်းကောင်းဆိုရုပ်ပြောင်းကောင်းတာထက်ချုပ်ကကလားသွေးနည်းနည်းပါတာကိုအလိုဒီရမျိုးတွေဒီဆိုင်မှာရနိုင်တယ်ဟုတ်လားစီရီတော်ကြီးဆိုသူကရှေ့တွင်အမီးစားဝယ်လို့နဲ့အတူလာချတော့အနောက်နိုင်ငံလို့ဘရန်ဒီအရအားမြင်သဖြင့်ပြောလိုက်သည်ဒီတရုတ်တွေစီမှာမရနိုင်တာတခုမှမရှိဘူးပတ်စံရရင်သူတို့အကုန်လုတာပဲပတ်စံပေးနိုင်ရင်သူတို့စီကအကုန်ရနိုင်တာပဲစကားပြတ်သွားပြန်သည်ပုံပိုင်စင်ကရောက်လာသောဖန်ခွက်များအတွင်းသို့အရက်များငှဲ့ထည့်ပေးသည်စီးရတော်ကြီးဆိုသူမှာတူတလက်နှင့်ရှေ့မှာဝတ်သားခင်တစ်ပတ်အားယူဆ၍အရက်တစ်ချက်မော့လိုက်တော့လဲစိတ်မှာကနာမငြိမ်လူမှလည်းလှုပ်လှုပ်ရွရွဖြစ်နေသည်ခမရဘာဖြစ်နေတာလဲရှူတူတူဒီဆိုင်နဲ့လာရတာတဲစိတ်မချဘူးဒါကြောင့်အိမ်ကိုလာပါဆိုတော့လဲအာအိမ်လာဖို့ကတာခတ်တာပေါ့ဒီလောက်ရှိခမည်းတော်မျက်နှာဖြူတွေအိမ်ကိုမျက်စိတောက်ထောက်ကြည့်သူကကြည့်နေမှာကိစ္စမရှိပါဘူးဆိုင်ထဲမှာနိုင်ငံသားတယောက်မှမရှိပါဘူးဒီချိန်ကျုပ်တို့အနောက်တိုင်းသားတွေကတောက်လို့မရှိဘူးနေဦးခမည်းစိတ်ကျဉ်တဲ့အောင်ကြည့်လိုက်အောင်မယ်ပုံပိုင်စင်သည်ပြောပြောဆိုဆိုအပြင်သို့ထွက်ကြည့်သည်အပြင်ကန်းတွင်မူကချင်လူမျိုးသုံးဦးသာအရက်တောက်ရင်ထမင်းစားနေသည်အပေါဝါနာရှိတိုင်တိုင်၌ဆွေးချီထားသောမီးတငွေ့ငွေ့လောင်လျက်ရှိသည့်အုံးစံကျိုး၌ရှမ်းတူသည်ဆက်လက်မင်းညင်းလျက်ရှိမိမိတို့အခန်းနှင့်ကလျက်ရှိသောစပွဲမှာလွတ်လျက်ရှိကြောင်းပုံပိုင်စဉ်သည်တတိပြုမိသည်ဟုတ်ပါတယ်ဗမာတယောက်မှမရှိဘူးကချင်တွင်နှင့်ရှမ်းတယောက်ပဲရှိတယ်ပုံပိုင်စဉ်ကအတွင်းသို့ပြန်ဝင်၍စပွဲတွင်ထိုင်မိခြင်းပြောသည်တို့ရတွင်ဆော့ဆော့ကရှမ်းသည်တယောက်တယောက်အနည်းသို့ကလျက်အရက်တစ်ခွက်မှာပြီအခန်း၏အနည်းရှိစပွဲတွင်ပြန်ထိုင်လိုက်သူကိုမူပုံပိုင်စဉ်မသိချင်းထိုချိန်တွင်
စေရတော်ကြီးဆိုသူမှာအရက်အတော်ဝင်သွားပြီဖြစ်၍မျက်နှာများညည်းရဲလာကတရံမှလည်းအတန်တည်ငြိမ်လာသည်ဟုတ်ပါလေလေကိစ္စမရှိပါဘူးချုပ်ကနည်းနည်းအစိုးရင်လွန်နေတာပါစေရတော်ကြီးသည်မိမိကိုယ်ကိုနှစ်သိမ့်ဟန်ပြောလျက်အရက်ကိုငှဲ့၍မောလိုက်ပြန်သည်ပုံပိုင်စဉ်ကမူအေးချမ်းစွာအရက်ကိုဖြည်းဖြည်းညင်းညင်းဆုပ်တော့ယူနေရမှစေရတော်ကြီး၏မျက်နှာအားစိစိကြည်ရင်းမေးသည်ဒါထက်ချုပ်တို့ဟိုကိစ္စလေဘယ်ချေရောက်နေပြီလဲစေရတော်ကြီးမျက်မှောင်မှာကျုပ်သွားလျက်လက်ဝါးမှာလည်းစပွဲပေါ်ဖြန်းကနေကျသွားသည်ကိစ္စကလေးဟုတ်လားမစီယာခမရတော်တော်ဒါဟာကိစ္စလေးပေါ့ကျုပ်တို့မှာဖြင့်ဒါဟာအင်္ဂလိပ်နဲ့စစ်ဖြစ်ရမယ့်အခြေအနေမှာရှိတယ်ခမရတော်တော်ပြောရတဲ့လူပုံပိုင်စင်မှာမျက်နှာပြတ်သွားသည်တို့ရရင်ချက်ချင်းမျက်နှာပြန်လိုက်၍အိုးစစ်တိုက်ရမယ်ဆိုတိုက်လိုက်ပေါ့ဒီအင်္ဂလိပ်ခွေးကောင်တွေကိုမြန်မြန်မောင်းထုတ်နိုင်မြန်မြန်ကောင်းတာပဲစီရောကြီးဤမျက်နှာမှာကောက်ကျစ်တယောသောအပြုံးပေါ်လာသည်စစ်တက်ရမယ်ဟာဟာဘယ်မလဲခမရတို့လက်နဲ့တွေ့အိုးလာမှာပေါ့လာမယ်ဟုတ်လားလက်နဲ့လာမလာတော့မပြောရဘူးခမရတို့ဖရန်စစ်အရေးပိုင်းဟက်စ်တယောက်တော့ပြေးပါရောလားမမာလို့ဆိုထင်မဟုတ်စားပုံမိုင်စမှာမျက်နှာထက်ပြတ်သွားပြန်သည်စီရောကြီးမှာအတန်ထွေလာပုံရိပ်မိသဖြင့်လေတံကိုပြော့ကတမျိုးချော့သည်ဒီမှာစီရော်ကြီးတို့တို့နော်ခမရမို့ယုံလို့ဖွင့်ပြောရအောင်မယ်ကျုပ်တို့အရေးပိုင်ပြန်သွားတာယာစားပရိရေပါဗျဒါမှအင်္ဂလိပ်တွေကမြန်မာနိုင်ငံအရေးမှာဖရန်စစ်တွေလက်ရှောင်ပြီးထင်ပါသူတို့ဒီလိုထင်တော့ကျုပ်တို့ကနောက်ပိုင်းမှာစက်ပုံးခုတ်ပြီးပုတ်ခီးထွင်တာပေါ့မဟုတ်ဘူးလားစီရော်ကြီးမှနိုင်သွားသည်ပုံပိုင်စင်ပြောသည်မှာယထာဘူတကြသည်ဟုသူထင်၏အင်းလေပုံပိုင်စင်ကျုပ်ကတော့မညာပါနဲ့ဖရန်စစ်ကောင်းကျိုးခမရကောင်းကျိုးအတွက်ကျုပ်ဘလောက်တောင်ဆောင်ရွက်ပေးတယ်ဆိုတာခမရသိပဲမိုးကုတ်ကြောင်နေတွင်တွေမှာခမရရှယ်ယာအများဆုံးရဖို့ကျုပ်ဘလောက်ကြိုးစားခဲ့တယ်လဲဟုတ်ပါတယ်လေဒါကြောင့်လဲကျုပ်ရှယ်ယာတွေရရင်ခမရစီကငွေတပြားမှမယူပဲခမရကိုကျုပ်ရှယ်ယာတော့ခွဲပေးမယ်ခရီးပေးခဲ့ပြီးပါရောလားဒါထင်မကသေးဘူးလေအခုနင်းချံတောင်ကိုတစ်တော့ကိစ္စမှလည်းကြည့်ဒီတက်တော့ကိုအင်္ဂလိပ်စီကမြန်မာကပြန်သိမ်းပြီးခမရတို့လက်ထက်အဖို့ကျုပ်ဘလောက်လော်ခဲ့ရသလဲခမရဟိုအဖိုးကြီးကင်းဝင်မင်းကြီးဟာဒီအင်္ဂလိပ်ကောင်တွေတစ်လုံးနေခိုးထုတ်တာတက်တီအလုံလောက်မီလီယံနဲ့အင်္ဂလိပ်နဲ့စစ်ဖြစ်မှာဆိုလို့ပြည့်ရဲ့သုံးပြီးအမှုကိုရေရှည်ဆွဲစစ်နေတာကြည့်သူ့လိုသာဆိုရင်အင်္ဂလိပ်နဲ့အခြေလေစစ်ဆက်ပြီးအမှုကိုရှော်ပြစ်ရင်ပြင်မှာကျုပ်ဘာလုပ်ခဲ့ရသလဲသိလားဆိုပါဦးတိုက်တာမင်းကြီးနဲ့လေတဲ့အတွင်းဝင်မင်းဖီးယားတို့ကတဆင့်မင်းတရားကြီးမခန့်ကျင်အောင်မြှောက်ပေးရတာပေါ့ဒါကြောင့်ဖုံးတော်ကြီးဖီးယားဟာလွတ်တော်အစင်လာကိုလွန်ဆန်းပြီးအမှုကိုကိုရော်တိုင်ကင်ပြီးရုတ်တရက်ကစားတနရာဇပလင်တော်ထက်ကစီရင်ချက်ချတော်မူတော့ကင်းဝင်မင်းကြီးတို့အငိုက်မိပြီးဘာများတတ်နိုင်တော်တယ်လဲဒါပေမဲ့အခုဘီရင်ကန်ကျုပ်လော့ဒါဖရင်ကပြင်းပြင်းထန်ထန်ကန့်ကွက်နေပြီဘယ်နဲ့လုံးမလဲကျုပ်တို့ကဒီစစ်တိုက်ဖို့ဝင်မလေးဘူးဒါပေမဲ့ဘယ်မလဲလက်နဲ့ဒီတိုင်းဆိုကင်းဝင်မင်းကြီးကိုင်းကအနိုင်ရသွားလိမ့်မယ်အချိန်တွင်နိုင်ရသူမှာပုံပိုင်စင်ဖြစ်လေသည်စေတော်ကြီးပြောသည်မှာလမ်းကျ၍မှန်နေပေသည်အချိန်နေမှာအတိတ်မခံတစ်ချက်မှားလျင်မိမိနှင့်မိမိတို့ဖရန်စစ်အချိုးဆယ်မရအောင်ပြတ်သွားမိကိုပုံပိုင်စင်သည်ကောင်းစွာနားလေသောကြောင့်ရုတ်တရက်စကားမပြောင်းနိုင်အောင်ဖြစ်သွားသည်စေတော်ကြီးကသာဆက်ပြောသည်အခုခမရတို့Francis Syndicate ကိုဖွဲ့စည်းပြီးပြီမဟုတ်လားအမှုပြီးပြက်လို့ဒီနင်းချံတစ်တော်အတွက်အင်္ဂလိပ်လက်ကသိမ်းပြီးခမရတို့ Syndicate လက်အံမှာပဲကျုပ်တို့ဘက်ကတာဝန်ချပြီပုံပိုင်စင်ကအရက်တို့ခတ်ကိုမော့ချလိုက်သည်ထို့နောက်အမီးကိုဝါရင်ပြောရမည့်စကားကိုစဉ်းစားသည်ခမရကိုကျုပ်စကားကုန်ပြောပါမယ်လက်နက်တွေလာပါလိမ့်မယ်ခတ်တာကအခုကျုပ်တို့တုံ့ကင်မှာပြန်အေးမလှဖြစ်နေတယ်တရုတ်နဲ့တိုက်ရတဲ့စစ်ကလည်းမပြီးသေးဘူးဒီကြားထဲမက်ဒကတ်စကားမှာလည်းစစ်တပွဲပေါ်နေတယ်ဒီတော့ဒီတော့တွင်တင်းကြီးခံစေခြင်းနဲ့တင်းကြီးခံတာတော့ဟုတ်တယ်တော်တော်ကြာအင်္ဂလိပ်ကစွတ်အတင်းရေးဆိုရင်ဘယ်နဲ့လုံးမလဲကျုပ်တို့ဘက်ပြော့နေမှသိရင်သူတို့ဘက်ကိုဆက်ဆင်လာတော့အကျိုးမနည်းပေဘူးလားဒီအင်္ဂလိပ်တွေအခုခမရတို့နိုင်ငံကိုစစ်မပြုတ်ရဲပါဘူးစိတ်ချဘာလို့ဆိုတော့ဒီမှာနားထောင်စမ်းစစ်ပြုတ်ဖို့ဆိုတာအိန္ဒိယဘီရင်ကန်ကျုပ်တယောက်ထဲသဘောနဲ့ပြီးတာမဟုတ်ဘူး
အင်္ဂလိပ်အစိုးရကိုယ်တိုင်သဘောတူမှဖြစ်တာအခုအင်္ဂလိပ်အစိုးရနဲ့နိုင်ရင်ဝင်ကြီးဂလတ်စတုန်ဟာခမရုတ်ကင်းဝင်မင်းကြီးဦးကောင်းလိုပဲလူပြော့လူညံ့လူကြောက်ကြီးစစ်မတန်ရေဘူးနားလေလားပုံပိုင်းစင်သည်မိမိစကားဆူးရှသည်မဆူးရှသည်အားအကဲခတ်ရန်တစ်ချက်စီရီတော်ကြီးအားဆူးဆိုင်ကြည့်လိုက်သည်တစ်ဖက်ကငြိမ်နေမှန်းတည်သောအခါဆက်ပြောသည်ပြီးတော့အခုအီဂျစ်မှာပါရီဗီပါရှားဆိုတဲ့ခေါင်းဆောင်ကအင်္ဂလိပ်တွေကိုထချလို့ဒင်းတို့တွေမနိုင်မနှင်းဖြစ်နေတော့တခါဆူဒန်ပြည်မှာမာဒီဆိုသူကထတဲ့ပြန်တော့ဒီကောင်တွေအယူမိဝိုင်းတယ်လို့ဖြစ်နေတယ်။အခုနောက်ဆုံးကြားရတာခါတွန်မျိုးတွေဝိုင်းနေတဲ့အင်္ဂလိပ်ဗိုလ်ချုပ်ဂေါ်ဒွန်ကိုကယ်ဖို့ဗိုလ်ချုပ်ဝူလက်စလီကိုစစ်သားတစ်ထောင်နဲ့လွှတ်လိုက်တာတော့အေးမလှဖြစ်နေတယ်။ဒီတော့ဒါခမရတို့ချက်ပေါ့အင်္ဂလိပ်ကိုအလျှော့မပေးနဲ့စစ်ပြင်တန်ပြင်ထားရမယ်။ဒီကောင်တွေမတိုက်ရဲပါဘူး။ပြီးတော့လေမိတ်တစ်လည်းရှောင်းပေါ့ဒီနေရာမှာခမရတို့ကံကောင်းနေအင်္ဂလိပ်မှာရန်သူတစ်တွေတိုးနေတယ်။ဥပမာဂျာမနီပေါ့ဗျာ။အာဖရိကမှာဂျာမနီကဒမ်မရာနယ်မြေတို့ကင်မရွန်နယ်မြေတို့ကိုအပြိုင်သိမ်းပြီးအင်္ဂလိပ်နဲ့အပြိုင်ကျဲနေတယ်။ဟိုတလောကစိတ်လူရှားနယ်မြေနဲ့ပတ်သက်ပြီးအတော်စကားများလိုက်ကြတယ်။အခုကျုပ်တို့ကခမရတို့နောက်မှာရှိနေတယ်။နောက်ဂျာမနီပါတိုးလာမယ်ဆိုရင်ဒီအင်္ဂလိပ်ကောင်တွေခမရတို့နိုင်ငံကိုလက်ဖျားနေတော့တို့ရဲမှာမဟုတ်ဘူးစိတ်ချ။ပုံမှန်စဉ်စကားဆုံးသောအခါစေတော်ကြီးသည်အာရပါရလက်နှင့်ပုတ်လိုက်သည်ထို့နောက်ဟုတ်ပြီဟုဆိုကာအရက်ခွက်ကိုမော့တော်လိုက်သည်ဟုတ်ပြီကျေနပ်ပြီခမားစီကရတဲ့တဲ့တွင်တိတ်ဖို့တန်းတယ်ဒီလိုဆိုကျုပ်လည်းယာရုတက်အောင်ပါပဲတိလာဒီမှာခမားတို့ကသာကျုပ်ကိုစေတော်ကြီးလို့မြောက်ခေါ်နေတာကျုပ်ကပါမန်ဝင်စီပဲရှိသေးတယ်တနည်းတော့လွတ်တော်သို့မဟုတ်ပြဲလိုက်တော်မှာအရေးပါတဲ့တကယ်စေတော်ကြီးဖြစ်လာစေရမယ်အဲ့ဒီတော့မှကြည့်ကြသေးတာပေါ့စီရော်ကြီးမှာအတော်ပင်မူးလာခဲ့ပြီးဖြစ်သည်ပုံပိုင်းစင်မှာပို့သဘောကျလာကတိလိုသည်များအားဆက်အစ်ထုံနေသည်ဒါထက်ခင်များတို့တက်မတော်တွေရဲ့သဘောကတော့ဘယ်နဲ့လဲအိုးစိတ်ချကျုပ်တို့တက်မတော်တွေကအင်္ဂလိပ်ဆိုအစိမ့်လိုက်ဝါစားခြင်းလားအဲခတ်တောင်းခတ်နေသေးတယ်အင်္ဂလိပ်ကိုမှမဟုတ်ဘူးသူတို့ကဘယ်နိုင်ငံခြားသားကိုမှမဟုတ်ဘူးပို့ဆိုတော့ကခင်ဗျားတို့ဖရန်စစ်တူကိုပါမုန်းနေတက်မှုတွေရှိတယ်။ဟုတ်လား။ဘသူတွေလဲ။အိုဟိုဟိုဒီလိုတော့ဘယ်တထစ်ချပြောနိုင်မလဲ။ဒါပေမဲ့နားထောင်စမ်း။ကျုပ်မတင်ကသူတယောက်ကိုအဲ့ဒီတက်မှုကမိတယ်။ဒါပေမဲ့ထူးဆန်းတာကသူ့ကိုယ်ပေါ်ကစတဲ့ဆောင်းမှမမိဘူးလို့ဆိုတယ်။ဒါယုံကြည်မရှိဘူး။ခင်ဗျားတို့သူ့ကိုဖမ်းမစစ်ဘူးလား။ဟဲ့ဟဲ့ခင်ဗျားကျုပ်တို့ရဲ့ဗမာပေါ်တွေကြောင့်မသိသေးဘူးကိုဒီလူတွေကအသေးသာခံမယ်။လျှို့ဝှက်ချက်ကိုပေါ်တာမဟုတ်ဘူးအဲ့ဒါထက်သူ့ကိုဖမ်းဖို့မလွယ်ဘူးဟိုလူရန်ကကျွန်တော်မင်းသားမောင်မောင်တို့အရေးမှာသူကအရှင်နမ်မတော်ဖရာဘက်ကအရေးရောက်အောင်အမှုတော်ထမ်းဖို့ဖမ်းမယ်ဆိုအရှင်နမ်မတော်ဖရာရဲ့ဓာတ်ကိုလည်းချောက်ရသေးတယ်အဲ့ဒါပြင်ဒီသျှို့ကိုဖမ်းရမှာသူ့ဘက်ကတက်တည်လိုက်မဲ့သူကကျုပ်တူမတော်နဲ့လက်ထက်မဲ့ဗိုလ်တူဖြစ်နေတယ်မခက်လားစေတော်ကြီးကအရက်တစ်ခွက်ကိုမောလိုက်ပြန်သည်သူအမိုးလွန်နေသည့်အဖြစ်ကိုရှိမိသူပုံပိုင်စင်သည်ငွေရှင်းရန်ဆိုင်ရှင်တယောက်အားလှမ်းခေါ်လိုက်သည်အပြင်ဘက်စပွဲတွင်ထိုင်နေသောရှမ်းမှလှုပ်ရှားလာသည်သူသည်တစ်ချိန်လုံးအရက်ကိုဆွဲတော့ရင်တစ်ဖက်ခမ်းမှပြောဆိုသံများအားနားဆွင့်နေပုံရသည်ပုံပိုင်စင်ကတယောက်အားလှမ်းခေါ်တဲ့အားကြားရသည့်အခါနေရာမှပြင်းပြန်စွာထ၍အခြားတဦးအားဒေါင်းထင်းကနှစ်ပြားပစ်ပေးခဲ့ပြီးဆိုင်တွင်မှတွတ်တွတ်ထွက်ခွာသွားသည်အဆိုပါရှမ်းသည်လမ်းမကြီးတစ်လျှောက်အရှိတ်ဘက်သို့ရှောက်ခဲ့၍တပြခန့်လွန်တွင်နောက်သို့လှည့်ကြည့်လိုက်သည်ဆိုင်တွင်မှမျက်နှာဖြူသည်လမ်းမကြီးအတိုင်းအနောက်ဘက်သို့ရှောက်သွားသည်ကလားမှမူမိမိလာခဲ့တဲ့ကဲ့သို့ပင်လမ်းအတိုင်းအရှိတ်ဘက်သို့ရှောက်လာနေသည်ရှမ်းသည်ပထမဆုံးတွေ့သောပြလမ်းအတိုင်းချိုးဝင်လိုက်သည်လမ်းမှလည်းခါးကြားတွင်ဟွက်ယူလာသောဓမြောင်စီရောက်သွား၍မျက်နှာ၌အပြုံးတစ်ချက်ပေါ်လာသည်ထို့နောက်ရုတ်တရက်ရက်လိုက်၍လမ်းမကြီးစီသို့ပြန်လှည့်သည်လမ်းမကြီးပေါ်မူညင်မွေးသောအဝတ်စားနဖူးပါတို့တွင်စေအင်းများနှင့်ရှမ်းလာကုန်တယ်တို့မှအနောက်ဘက်သို့သွားလျက်ရှိကြသည်ဆိုင်တွင်မှကလားသည်တဖြည်းဖြည်းနှင့်ပြလန်းအားကျော်လွန်လာသည်ရှမ်းသည်တွက်လက်စွာနှင့်သူ့နောက်မှလိုက်သွားသည်လမ်းမပေါ်တွင်မူတနက်ဖက်ပိုလက်ဖက်ချောက်ပိုများတင်လာသောလားနှင့်ရှမ်းများပိုးချီမြင်နှင့်ပိုးတဲ့ဝန်များတင်လာသောလားနှင့်ရှမ်းတရုတ်ကုန်တယ်များသည်မဆုံးနိုင်အောင်လာလျက်ရှိသည်ရှမ်းသည်လူနှင့်လားများအားကျော်၍ကလာနောက်သို့လိုက်လာသည်မ
မကြာမီပင်မိလာ၏။ရှမ်း၏လက်သည်ဓမြောင်စီရောက်သွားသည့်ခဏ၌မမျောလင့်သောအဖြစ်ပြက်တရက်ကပေါ်လာသည်။ကုန်တယ်တို့နှင့်လာများသည်အလံတကြားရုတ်ရွရက်ရက်ဖြစ်ကလမ်းဘေးသို့ဆင်းပြေးကုန်သည်။လားတကောင်မှရှမ်းနှင့်ကလားကြားမှဖြတ်ပြေးရာသူတို့နှူးမှရှုပ်ထွေးလာသောအခြေအနေတွေတွင်ညက်ချေပြတ်သွားကြသည်။ခဏကြာတွင်လမ်းပေါ်ရှိသည်မှလူနှင့်တိရစ္ဆာန်တို့မှလမ်းဘေးရောက်ကုန်ကြသည်။လူများမှရှုံ့ပွက်များကြားတွင်ဒူးထောက်လောက်ကြီးလျက်ရှိနေကြသည်ရှမ်းမှာလည်းအများနည်းတူလမ်းဘေးစင်ဒူးထောက်လောက်ကြီးပြည့်ဖြစ်နေ၏ထိုခိုက်တွင်ပင်ရှေ့နားစီမှကျိန်ပေါင်းဆဲဆိုတန်းနှင့်တူတွှွှန်းွှန်းကျိန်တန်းများကြားရသည်အနီးနားစီမှလည်းတိုင်တားမင်းကြီးထွက်တော်မူလာတယ်ဟုတီတိုးပြောတန်းများကြားရ၏ရှေ့အတော်လှန့်လန့်တွင်မိုးအပ်သောရွှေထီးတလက်နှင့်စင်တစည်းသည်ကြွေ့ရွေ့လာနေသည်စင်ရှေ့တော်တော်လှန့်လန့်မှအဆောင်ကံများသည်ကျင်းလုံးကိုစီနဲ့လမ်းဘေးတစ်ဖက်တစ်ချက်တစ်ချောင်းဆင်းဆူကျင်းမောင်းရိုက်နှက်ရင်လမ်းရှင်းလာသည်ထွက်တော်မူလာတယ်ထွက်တော်မူလာတယ်ဖယ်ကြရှောင်ကြအမှန်မှာအဆောင်ကံများသည်မင်းကြီးမင်းသားမုံမတ်များထွက်လာလျင်လမ်းရှင်းရန်၆လန့်ယုံတဲ့ကျင်းလုံးများကိုတုံးသွင်းတော်လဲဤလူရန်ကားများသည်ရိုက်နှက်ရသည်ကိုအယတာတွေ့ဟန်တွေ့သည်အကြောင်းမှာ၎င်းတို့သည်ရုတ်တရက်ဖြစ်သည့်ဖြင့်လမ်းပေါ်မှမရှောင်မိသေးသူများကိုသာမကလမ်းဘေးတွင်ဒူးထောက်လက်ရှက်နေသူများကိုပါမချမ်းတို့တရန်သွားကြသည်ရှမ်းနှင့်မလမ်းမကန်းတွင်ခြေတော်သားဟန်တူသူထွားချိုင်းလာသောယောက်ျားတို့မှအများနည်းတူဒူးထောက်လက်ရှက်လျက်ရှိအဆောင်ကံတယောက်၏ခြေလုံးသည်ထိုယောက်ျား၏လက်မောင်းပေါ်သို့ကျလာသည့်ခဏ၌ထိုယောက်ျားကြီးသည်မိဝင်းဝင်းတောက်လျက်ရှိသောမျက်လုံးများနှင့်ရိုက်သူအားမော့ကြည့်လိုက်သည်အဆောင်ကံ၏ခြေလမ်းမှတုံသွားကပမာမခန့်ဟန်နှင့်လူကြီး၏ရှေ့၌ရက်လိုက်၍ကျိန်တုပ်အားတစ်ချက်လွှဲ၍တစ်ချက်ရိုက်လိုက်သည်မိမိအမားကိုရိပ်မိဟန်နှင့်ယောက်ျားကြီးသည်ဦးခေါင်းကိုပြန်ကုန်လျက်ရိုက်သမျှအားငြိမ်ခံနေသည်ဒေါသထွက်နေသောအဆောင်ကံသည်ယောက်ျားကြီးကိုသာမကအနည်းရှိလူများစီပါဒုတ်ဆက်သွားသည်ဒုတ်တစ်ချက်မှာမိမကြီးတို့အနည်းဖြစ်သမျှအားကြောက်လန့်တကြားမျက်စိတငယ်နှင့်ကြည်နေရှာသည်ခြောက်နှစ်ရွယ်ကလေးတူ၏ဦးခေါင်းကိုထိသွားသည်ကလေးမှာတစ်ချက်ဆူဆူဝါးဝါးအော်၍မြေပြင်ပေါ်သို့လဲကျသွား၏ရှမ်းသည်ပြုံးကနေဒူးထောက်ရာမှထလာ၏တို့ရတွင်သူ့ထက်ဦးသူကရှိနေပေပြီစောစောကယောက်ျားကြီးသည်ကြားဟိတ်တကဲ့သို့တစ်ချက်အော်လျက်ခန္ဓာကိုယ်နှင့်မလိုက်အောင်ပေါ့ပါစွာအဆောင်ကံ၏ကိုယ်ပေါ်သို့ခုံအိုးလိုက်သည်နောက်တစ်ခဏတွင်ပင်အဆောင်ကံ၏ကိုယ်မှလေထဲတွင်မြောက်တက်လာပြီးချက်ချင်းပင်ဖွဲ့ကြီးပမာမြေပြင်ပေါ်သို့ကျလာကမလှုပ်မရှက်ငြိမ်သက်သွားသည်တို့ရတွင်ယောက်ျားကြီးကြောဘက်မှအချားအဆောင်ကံတယောက်ကဒိန်မှဓာတ်ကိုချွတ်၍ပြေးဝင်ခုန်လာသည်မျက်စိတမိတ်လျက်တစ်ပြက်အတွင်ပင်ရှမ်းသည်ခုတ်သူနှင့်ယောက်ျားကြီး၏ကြားသို့ရောက်သွားပြီးခုတ်လိုက်သောလက်၏လက်ကောက်ဝဲအားဘယ်လက်နှင့်စီးကြိုဆောင်ဖန်းလျက်စီးကုံစီအားညာခြေဖနှောင့်နှင့်ပေါက်ချလိုက်သည်ခဏချင်းမှပင်အဆောင်ကင်မှလဲချသွားလျက်ဒါမှလည်းရှမ်း၏လက်တွင်ရောက်သွားသည်ပြီလေဘာလုပ်ကြလဲဒါအသက်ပဲရှမ်းသည်ယောက်ျားကြီးဘက်သို့လှည့်လျက်ပီသားလှသောပမာဒန်နှင့်ပြောသည်ယောက်ျားကြီးမှစိုင်းမနေတော့ပဲခြေဦးတက်ရာလမ်းဘေးမှဆွပြေတော်သည်ဖြစ်ပျက်သည်မှာမြန်လုံးလှသည်ဖြင့်လမ်းဘေးမှလူများသည့်၎င်းကြံအဆောင်ကံများသည့်၎င်းကြက်သေးသေးကြည့်နေမိကြသည်ရှမ်းသည်လက်တွင်းမှဓာကြီးအားဝင်လိုက်သည်ထို့နောက်အတန်ဝါကြီးဖြင့်ဝင်ရင်လိုက်ခဲ့လော့ဟုတစ်ချက်ကြုံဝါကပေါ့ပါစွာလမ်းပေါ်မှထွက်ခွာပြေးသည်လက်နက်မဲ့သူအားစော်ကားရဲတော်လဲတတိသွေးရှိဟန်မတူသူအဆောင်ကံများမှကြောင်လျက်ရက်ကြည့်ကြံရသည်ထိုခိုက်တွင်ပင်ရွှေထီးမိုးအပ်သောဆင်ကြီးမှလည်းအနီးဆိုင်လာသည်ဒါဆွဲ၍ပြေးခဲ့သောရှမ်းမှာလမ်းဘေးရှိခြံဝင်းများအားဖြတ်လျက်အတံပင်ခီးတွင်ခဲ့သည်ခြံစည်းရိုးတစ်ခုအားကျော်နေမယ်ရှေ့၌မြင်ရသောတံတန်းကြောင့်ရှမ်းမှာအံ့အားတင်သွားသည်ဆော့ဆော့ကယောက်ျားသည်ရှေ့၌ဝက်လုံးတစ်လုံးအားစုပ်ကန်ရင်းစောင့်နေသည်အလို့ဘာကြောင့်မပြေးလဲယောက်ျားကြီးသည်ပြုံးလိုက်သည်ဂျေဆုရှင်မိတ်ဆွေတယောက်ကြံနေမင့်သာကျုပ်ကပြေးရမှာလားရှမ်းကလည်းကြေနက်စွာပြုံးလိုက်သည်ထိုခိုက်တွင်နောက်ပေါင်းမှညာတံပေးလိုက်လာတံကြားရသည်ကဲတွေ့တော့ကျုံတော်လိုက်ခဲ့တော့ရှမ်းကဥဆောင်ခုံငင်ပြေးသဖြင့်ယောက်ျားကြီးမှာဘာမှပြန်မပြောတော့ပဲနောက်မှကတ်လိုက်ခဲ့သည်ညာတန်ပေးလိုက်သူတို့မှာအကယ်လိုက်ကြဟန်မတူအတန်များမှာဝေးသက်သက်ဝေးကျန်ရစ်သည်ကိုရင်ပတ်ရင်ပြေးလာသူညောက်သည်ကလမြုပ်နေနေမိမှလွန်လျက်မြမရက်ကွက်အတွင်းသို့ရောက်လာကြသည်ရှမ်းသည်လူလစ်သောချုပ်ွယ်တစ်ခုတွင်တရှိအားလွန့်ပြစ်လိုက်သဖြင့်ယောက်ျားကြီးကလည်းသူ့လက်မဝက်လုံးအားပြစ်လိုက်သည်နှုတ်သားစကားမပြောကြပဲဟိုကွိဒီဝင်နှင့်ဆက်လျှောက်လာကြပြန်သည်ကွန်တရာညက်ကြော်ကြော်တွင်
ခြံဝင်းကနယံမြေဆိုင်အိမ်လေးတစ်လုံးစီသို့ရောက်လာကြသည်။ရှမ်းသည်ခြံဝင်းတကားအားဖွင့်ဝင်၍အိမ်ရှိ၌ရက်ကနယံအားနှစ်ချက်ဆင့်ခေါက်ပြီးအတန်နားလျက်နောက်တစ်ချက်ခေါက်လိုက်။အိမ်ရှိတကားမှပွင့်လာပြီးထောင်ထောင်မောင်းမောင်းတုတ်တုတ်ခိုင်ခိုင်နှင့်လူတယောက်ထွက်လာ၏။ရှမ်းကလက်ညှိုးအားနှကန့်ထက်တင်၍တတိပေးလိုက်သဖြင့်ထွက်လာသူသည်ဘာမှမမေးတော့ဘဲနှစ်ဦးလုံးအိမ်တွင်းဝင်မိမှတကားအားဆွဲစေလိုက်သည်။ကဲမောင်မြတ်ကျော်ဟောဒီမှာဆုံးခံရင်နှစ်သိန့်ရာဇဝတ်ပေးတွေ့လာသူတူဦးပဲ။ကွက်ပြစ်တစ်ခုပေါ်ထိုင်မိလျင်ထိုင်မိချင်းရှမ်းကပြောသည်။ထို့နောက်ယောက်ျားကြီးပဲလှည့်ကသို့တော့ရွှေမြို့တော်ကတော့မဟုတ်ထင်ပါဟုမေးသည်။ယောက်ျားကြီးသည်နှစ်ဖူးမှချွေးများအားခေါင်းမှတစ်ပတ်နှင့်တုပ်လိုက်၏။ပခုတ်ကူဘက်ကပါနေမှာခေါင်းပါလွန်းတဟာနဲ့ရွှေမြို့တော်တက်လာတဟာ။အေးခုတော့ဒုက္ခလှလှကြီးတွေ့နေပြီလေ။ယောက်ျားကြီးသည်ညည်းလိုက်ပြီးရှမ်းအားတည်တည်ချာချာပြန်ကြည့်၍ဒီကအဲဆက်ဆရာလေးကဗမာပဲနော်ဟုတ်မေးသည်ရှမ်းကဘာမှပြန်မဖြေတဟဲဟဲသာရှိလိုက်ပြီးနေရာမှထားသည်ဗမာပါပဲအเจ้าရှိလို့သာရုပ်ဖြတ်ထားရတာကျုပ်တို့လူစိုးတခိုးတွေတော့မဟုတ်ပါဘူးရှမ်းသည်ပြပြဆူဆူနဲ့အိမ်တွင်းဘက်အခန်းတစ်ခုတွင်သို့ဝင်သွားသည်ယောက်ျားကြီးမှယခုမှမောမန်းသိရ၍တောက်ရီအိုးစီသွားကရှည်နှမုတ်စင့်မော့ချလိုက်သည်အခုကျုပ်ဘယ်ရက်ထဲရောက်နေလဲသူကဘေးမှငြိမ်ကြည့်နေတော့မျက်ကြော်ဆိုသူအားမေးသည်ချမ်းမြသာစေမျက်ကြော်ဆိုသူမှာစကားတူတူနဲ့ပဲဖြေသည်အော်ဘာဟာဖြင့်ဟန်သားနော်ဖះကြီးနဲ့နေနေပြီပဲကျုပ်တဲတဲ့ဘုန်းကြီးကျောင်းသားတွေမှာပဲကလားလူကြီးကသာဆက်ပြောနေသည်မျက်ကြော်ကမှဘာမျှဝင်မပြောမကြမီရှမ်းဝင်သွားတော့အခါမှလူတယောက်ထွက်လာသည်ရှမ်းတော်မူမဟုတ်ရောင်ကြဆောင်ထုံထား၍မဟာနဖူးကြဲကြဲနာရန်ဖော်မျက်လုံးမျက်ခုံကောင်းနှင့်လူရဲ၏ခန့်ညားမွန်ရည်သောရုပ်ကိုယ်ငယ်ကလူကြီးမှအာအာတင့်နေသည်သူရတွင်စကားဆပြောသောအခါတွင်အတန်မှတ်မိသဖြင့်ဆော့ဆော့ကရှမ်းမင်ဖြစ်ကြောင်းရိပ်မိသွားသည်ကဲတွေးတော့ကျုပ်တို့မှဆောင်ရွက်စရာရှိသေးလို့ဒီကတွင်ပဲလမ်းခွဲကြဆိုရဲ့တွေးတော့မှငွေကြီးလိုနေဟန်ပေါ်တယ်ရော့ဒါယူထားလူရဲကလက်တွင်းမှငွေကိုလှမ်းပေးရင်ဆိုသည်လူကြီးမှမူအာအာတင့်လွန်၍ဘာစကားမှမပြန်နှရှာနှက်ခမ်းများမှသာတုံရင်နေသည်လူရွယ်သည်လူကြီး၏လက်အားဆုပ်ကန်၍အေးချမ်းစွာဆိုသည်ကျုပ်တို့ဘသူဆိုတာမသိချင်နဲ့ဘယ်နေတယ်ဆိုတာလည်းမစုံစမ်းနဲ့နောက်လာရင်လည်းဒီနေရာမှာတွေ့တော့မှမဟုတ်ဘူးတွေ့တော့ဒီအိမ်ထဲမှာနေဝင်တဲ့အထိနေနိုင်တယ်လူကြီးမှယခုထိပြန်မဖြေနိုင်သေးလူရွယ်အားတစ်လက်ဘေးမှကျောက်ရုပ်ပေါ်မှာရက်နေသူအားတစ်လက်ကြည်နေမိသည်အတန်ကြာမှစကားထွက်လာ၏မမေးနဲ့ဆိုရင်လည်းမမေးတော့ပါဘူးလေဒါပေမဲ့ကျုပ်ကတော့မောင်ရင်ကိုအဲအဲဆက်ကြကိုတော်လေးပဲထင်နေတယ်ဆက်ကြကိုတော်လေးလိုပဲမှတ်ထားမယ်လူရွယ်ကလှိုက်လဲစွာရှိလိုက်သည်ကောင်းပြီသွေးတော့နာမည်ကိုကျုပ်မမေးတော့ဘူးဒါပေမဲ့သွေးတော့ကိုကျုပ်ဗလာကြီးလို့မှတ်ထားမယ်ဟုတ်လားကဲဗလာကြီးနေရစ်ပြီတော့မှတ်ထားနော်နေဝင်းမှဒီကထွက်လူရည်သည်အိမ်ပြင်ဘက်အားစူးစမ်းအခဲခဲကြည့်လိုက်ပြီးတွက်လက်စွာထွက်ခွာသွားသည်မျက်ကြော်ဆိုသူမှလည်းလိုက်ပါသွား၏အိမ်တွင်၌ကျန်ရသူဗလာကြီးမှရုတ်တရက်နိုင်နေရာမှငွေအိတ်အားတုံကြည့်လိုက်သည်ငွေသား20ထွက်လာ၏ဗလာကြီးလက်များမှတုံရင်လာသည်မျက်ရည်များလည်းစိုးရသည်ငိန်နေရာမှအပြင်ဘက်ခေါင်းပြူကကြည့်မိ၏လူနှစ်ယောက်၏အရေးချေကုန်မှုလုံးဝမမြင်ရတော့အခန်း6အထပ်ပါအဖြစ်ပြက်များဖြစ်နေသောနနက်တွင်ပင်ရတနာဘုံမြို့တွင်ရွှေနန်းတော်ကြီး၏အရှိတ်နန်းတွင်ဈေးစီမှနှုတ်ထွားပြိုရွယ်သောစစ်ဘုတ်ကလေးတဦးနှင့်ချောမောသည်မြရင်ချေးတိမ်မွေသောမင်းမပြိုတဦးတို့သည်တဦးနှင့်တဦးသုံးတော်ခန့်ခွာ၍ရှင်တွဲလျှောက်လာကြသည်ဈေးစီချိန်ဖြစ်သည်ဖြင့်နန်းတွင်အပြိုတော်များမုံမတ်အရာရှိကြီးများ၏သားသမီးများတို့အပြင်အားလက်ခိုက်ကာလာသားဘာဝလူကြီးပြရင်လျှောက်လာကြသူစစ်ဘုတ်စစ်သားလက်တုံးတော်အဆောင်ကန်လက်ဖက်ရည်တော်သားစသောလူလင်များလည်းရှိနေကြရာအသေးသည့်မိမိတို့ဆိုင်ရာအတွဲကိုစီနှင့်မိသားဖသားပြပြီးအင်ဂျူရီမပြတ်စကားပြောသူပြောလမ်းလျှောက်သူလျှောက်လုံနေကြသောကြောင့်အဆိုပါစုံထဲမှာမိတို့မြထူးဆန်းလှသည်မဟုတ်ဟုထင်เสียရှိသည်ရွှေနန်းတော်တဝိုက်မျက်ခင်းများမှာစိမ့်လန်းတန့်စင်လျက်ရှိသည်ဖြင့်ခိုတွဲနေသောနှင်းရည်ဦးများသည်လည်းမိုးနှောင်းရက်နေရောက်တွင်ပြူပြူပြက်ပြက်ဝင်းလက်လျက်ရှိသောကြောင့်နနက်ခင်းမှာအတူတာယာလာသည်အဝေးဝယ်ဝိုင်းခဝင်းရံပေါက်လျက်ရှိသောမြသားအတွင်အုံဆိုင်ဝေစီလာသည့်
မကြီးပင်ကြီးများ၏ထိတ်အားကျော်လွန်၍မိုးတို့မြစ်မှဝါဆွင့်ကြွားဝင့်တိုးတက်ခါနေရောင်တွင်ရွှေရောင်တဝင်းဝင်းနှင့်ရှိသောမြေနှမ်းပြတ်သက်တော်ကြီးမှလည်းအမင်းမင်းတို့ဝတ်ဆင်းခရာဤရတနာပူရနန်းတော်ကြီးချက်တည်းကိုတိုးဖြည့်မောနေသည်ယောင်ရှိတော်၏။စစ်ဘုတ်ကလေးကမြေနှမ်းပြတ်သက်တော်ကြီးအားငေးနေရမှဘေးရှိချစ်သူ၏ရွှေဝါရီနှုတ်ဝင်းသောမျက်နှာလေးစီပတ်လက်ကစိမ့်စိမ့်ဆန့်ကြည့်လိုက်သည်။အကြည့်တော်ကလည်းတဆိတ်ရဲလာကြည့်မှမခင်ခင်ရှက်ပါれ။ဆင်ကျင်တော်မူပါအောင်။မိမပြိုကမျက်တောင်ရှည်ကြီးများအားဆင်းလျက်မျက်နှာလေးဆွေကချစ်စနိုးအမူအရာနှင့်ခက်ဆူဆူတားမြစ်သည်။အော်ခင်ခင်ရဲ့မောင်မောင်ကဟိုဝရင်ဆင်းနန်းကင်ဂျူရာလိုလျှမ်းထိန်ဝါဝေဝင်းနဲ့ဆိုတဲ့ဒေးထက်စစ်ဘိုလေးမှာစကားမဆုံးလိုက်ရမိမပြိုကမျက်လုံးလေးဝိုင်းပြူကထိတ်လန့်တကြား"အိုးမောင်မောင်"ဟုဟန့်တားလိုက်သည်။ဘာလဲခင်ခင်အလန့်တကြားရှိလာတယ်။မိမပြိုလေးမှာအလန့်ပြေဟန်မတူသေး။ရင်လေးဖိုကတက်ပြင်းတစ်ချက်ရှိုက်လိုက်သည်။ကြမ်းကြားလေကြားမောင်မောင်ရဲ့ဒီတီးထက်ကိုမှဆိုပလေ။ရွှေသားနဲ့အသက်နီးစပ်လှတယ်။စစ်ဘိုကလေးကမူပမာမခန့်တဟဲဟဲရှည်လိုက်သည်။ထို့နောက်အသာအရာငြင်းညူလိုက်သည်။"အော်"တောင်တမန်လေစားမင်းကန်နေရှာပြီလေလူတေပေမဲ့မတေပဲကြံရေးရှာတဲ့စာကတော့မလွတ်လပ်လေဘူးဤချိန်တွင်မူမိမပြိုမှကြောက်လန့်ရမှဒေါသလေးထွက်သွားပုံပေါ်သည်ထို့ကြောင့်ညနာလေးအားမော့၍ပြောလိုက်သမှအတန်မာနေသည်မောင်တယောက်ဟာပြောလေကဲလေဆိုတာကြာနေပါပြီမောင်မောင်စွန့်ရဲပေမဲ့ခင်ကိုတနာသဖြင့်ဖြစ်တစိတ်ဆင်ကျင်စမ်းပါအောင်စစ်ဘိုလေးသည်ချစ်သူစိတ်ဆိုးသွားမှန်းသည့်ဖြင့်ဘာမှထပ်မပြောတော့ပဲတဟဲဟဲသာရီမောနေသည်။ခြေနဲ့သွားဟန်ပြူသောမိမပြိုကသာလေအေးနှင့်ဆက်ပြောသည်။အဆဆရရသတိထားပါမမောင်။ရွှေနှံတော်တစ်ခုလုံးတရှိုတွေတလန်တွေနဲ့အမတန်နေတန်းမှတော်ယုံကြတာကလား။ထို့ကဲ့ရွှေနာမလူတယောက်လျှောက်လာသည်ကိုမြင်သဖြင့်မိမပြိုသည်နောက်ဖက်သို့လှည့်လိုက်၍လေတံကိုမြင့်ကဟောဒီမရွှေဆောင်တယောက်ဟာအလုံးကိုခတ်တယ်။မေဖျားကြမ်းခန့်တော်မမူလို့သူဟာကိုနဲ့ကိုယ်တိုင်တက်စာလေးပါလေးထော့ရပါတယ်။ဘယ်ဝင်လေကျော်ရှိနေလဲမသိဘူး။နောက်တော့ကြနေပြီ။ဟုတ်ညင်ညူလိုက်သည်။ရှေ့မှလာသူမှလည်းအနည်းရောက်တော့တန့်ရက်သွားသည်။အလိုအဝေးကကြည့်တော့ဘသူတွေများလဲမတည်။ဗိုလ်ကြီးမင်းထင်တဲ့ခင်ဖုံးတို့ပါလား။နေနေလရွှေနဲ့မြပါမှာတင့်တင့်ဖတ်လာပါတယ်။စစ်ဘိုလ်အဆောင်ရောက်ပြီးစင်ထားတော့အဆိုပါလူကခက်ရှင်ရှင်မြောက်ပင်၍နှုတ်ဆက်သည်။ဗိုလ်မင်းထင်ကမူတီချီစွာပင်ပြုံးလျက်အော်ပိုကျော်ကောင်ကိုဟုဝိချေဝတ်ကုံနှုတ်ဆက်၏ခင်ပုံးကသာချိုအေးစွာပြုံးလျက်ပိုကျော်ကောင်အလာနောက်ကျနေပါရောလားဈေးကွက်လို့နေပြီရှင်မျှော်သူရှိရင်လဲစိတ်တော်ခုလို့ပြန်သွားရောမယ်ဟုရင်းနှီးစွာဆိုသည်ပိုကျော်ကောင်ကမချစ်သွားပြန်ရှိလိုက်သည်ဒီကကျွန်တော်များကန်ခေတဲ့သူတွေထွက်တော့မျှော်သူမရှိပါအရေးလေးရှိလို့ဦးထိတ်တကားစီသွားเสียရှိလို့ပါဈေးဘက်မဟုတ်ပါဘူးသူစဉ်တည်ငြိမ်သောပုံမင်းထင်ကဝင်ပြောသည်ဘာနဲ့လဲပိုကျော်ကောင်ဟိုတညကလွတ်သွားတဲ့သရှူတွေခုထိမမိသေးဘူးလားပိုကျော်ကောင်မှမတိမတာမျက်နှာပြတ်သွားသည်တနေ့တော့မိမှာပေါ့လေဟိုညကလည်းဒင်းကမိမညံတုံးပြီးကျိုးရမ်းနဲ့ထောင်လိုက်လို့ပါနှုတ်မဖြစ်ကျုပ်သားကြောင့်ကောင်းကောင်းပြလိုက်ချင်ပါရဲ့ဟုတ်ပါရဲ့ဗျာဒီလူခမည်းနဲ့ရင်မဆန်လဲရတာကံကောင်းတာပဲကျုပ်သားဒီလူဆိုရင်နောင်ခမည်းနဲ့မစုံမရစေနဲ့လို့နေတိုင်းဖះမှာဆူတောင်းနေမှာပဲကျုပ်ကတော့သူနဲ့နောက်တစ်ချီတွေ့ပြရစေလို့နေတိုင်းဆူတောင်းနေတာပါပဲဘုံမင်းထင်ကမြည်သောမြပြမဲ့ဖြစ်ပြီးခင်ဖုံးကဝင်ပြောသည်စကားတော့ကောင်းပါရဲ့ဘိုးကျော်ကောင်လည်းအရေးကြီးသွားစရာရှိနေတယ်ထင်တယ်မမောင်ကခင်ကိုအိမ်ထိလိုက်ပို့ပါလားဒီမဆောက်ကိုမဆောက်ကျင်တော့ပါဘူးဘိုးကျော်ကောင်သည်မချီပြုံးထပ်ပြုံးလိုက်၍နှုတ်ဆက်ထွက်ခွာသွားသည်မမောင်ဒီဘိုးကျော်ကောင်နဲ့စကားပြောရင်သတိထားပြောပါသူကအရှင်မွေးညာချင်းချင်းပြီးတောင်ထွေအစုသားမှဘိုးတောင်ဖြစ်နေတော့မင်းဖောက်ဆိုးပေါက်တိတ်ဖုံးတောင်နေတယ်။ပြီးတော့ဦးကြီးတော်နဲ့ပေါင်းပြီးဖရန်စစ်မှဖရန်စစ်ဖြစ်နေတယ်။ဘိုးမင်းထင်ကထုံးစံတိုင်းမထီမဲ့မြင်ရီမောလိုက်၏။ကြောကောင်းငယ်ဟာမမှုတော့ပါဘူးခင်ခင်။ပြီးတော့သူကဖရန်စစ်မှဖရန်စစ်ဖြစ်နေပေမဲ့အမျိုးတော်ချက်တက်တဲ့လူတယောက်ပါ။ဒီရေးချောင်ပြောတာမဟုတ်ဘူး။သူခင်ခင်ကိုမှားရမ်းနေပေးဘူးတာမမောင်ကိုပြောပြသားပဲ။မနာလို့ရှိလိမ့်မယ်ဘုံမင်းထင်ကရီမြဲရီနေသည်စကားမူဆက်မဆူတော့ပဲနှုတ်သားငြိမ်လျှောက်လာကြသည်တဖြည်းဖြည်းနှင့်ရွှေနှန်းတော်အရှိတ်ဝင်ကြီးမှုကြီးတို့နေရာဝဲမြအနီးသို့ရောက်လာကြသည်ဤနေရာမှာ
လူလဲပြတ်သဖြင့်ပုံမင်းထင်ကရှက်လိုက်သည်နေုံခင်အတွင်းတော်တဲ့များလဲပါထုလဲခင်ဖုံးကမျက်စောင်းထိုး၍ရှက်လိုက်ရင်တန်မခုမဒီကဖြင့်တရင်ထူးပြောခြင်းလို့အရှင်နမ်မတော်ဘုရားထံမမေနေမကောင်းဘူးလို့ညာခွန့်ပန်ပြီးထွက်ခဲ့ရတာသူများတွေ့ခြင်းလွန်လာလို့ထင်လာပုံမင်းထင်သည်ချစ်သူအားပြန်စင်ချေမတုံတော့ပဲငြိမ်နေသည်ခင်ဖုံးကဘေးပတ်ပတ်လျာအကဲခတ်ကြည့်လိုက်ပြီးလေသံတိုးတိုးနှင်းဆိုသည်အတွင်းတော်မှာပြောင်းလဲမှုတွေအတော်ဖြစ်နေတယ်ကင်းဝင်မင်းကြီးဖရာတို့ကိုပြန်အတိုင်ပင်ပြုတ်နေတယ်ဒါတကယ်ပဲလားတကယ်ပဲအားကိုးကြတဲ့ Francis အေးပိုင် Hess ကလည်းပြန်ပြေးပြီမဟုတ်လားမပြေးခင် Hess ကရောပြီးတော့ Italian Council ဝင်အထင်ကျော်ခါရောတက်မှုကိစ္စမှာအင်္ဂလိပ်နဲ့အခြေအေးပြုတ်လို့ဖို့အကြံပေးသွားတဲ့အပြည့်ပြည့်နဲ့ရာဇပရိရဲ့သုံးခန်းတိုင်လာတော့ကင်းဝင်မင်းဖရာကြီးကိုပြန်ကက်ရတော့တာပေါ့ဟင်တဲဟုတ်ကြတယ်ခလုတ်ထီတော့အမိတရတဲ့ကြာတာပဲကိုစုံးအောင်နောက်ထောင်မအောင်မမောင်းနန်းတော်ထဲမှာကစစ်တိုက်ချင်တဲ့အဖွဲ့ကရှိနေသေးတယ်အခုသူတို့လျှော့ပေးတာကပြည်ရဲပဲကင်းဝင်မင်းကြီးကိုကလပ်ဖြူနိုင်ငံချင်းချင်းလှည့်တိုက်ပေးဖို့အတုံးချုံတွင်ရည်စူးထားကြတာအဲ့ဒီတော့ကင်းဝင်မင်းကြီးလည်းဒီအကြောင်းကိုရဲမိပုံပေါ်တယ်ဒါကြောင့်လဲဒီမင်းနဲ့ဒီမိဖုရားရှိနေသမျှတိုင်းပြည်ငါးပါးမှောက်တော့မယ်ဆိုတာသိလို့ညောင်ရမ်းကိုယ်တော်လေးကိုပြန်နှံ့တင်ဖို့ကြံစီနေတဲ့ဒီတဲ့အမှန်ပဲလားဘယ်ကကြားတယ်လဲအမှန်ပဲမမောင်းမင်းတော့စင်ဖြူမရှင်ဖုရားအဆောင်တော်ကကြားရတာပါပဲအစတော့ကတော့စုဆုံးမလို့ရမလားဆိုပြီးဒီမိဖုရားကြီးပဲကင်းဝင်မင်းကြီးနဲ့ပေါင်းပြီးတိဘောကိုယ်တော်ကိုနှံ့တင်ခဲ့တာပဲအခုတော့တိုင်းပြည်ကြီးဖြစ်ပြက်နေတာမကြည့်ရလို့သူပဲတခါကင်းဝင်မင်းကြီးနဲ့ပြန်ပေါင်းပြီးညောင်ရမ်းကိုယ်တော်ကိုနှံ့တင်ဖို့ကြံရရှာတာပေါ့ပုံမင်းထင်မှာကြားရကြားမယုံတော့အောင်ဖြစ်သွားသည်ခင်ပုံးခါသာဆက်ပြောသည်ဒါပေမဲ့သတိထားနော်တိုင်တာမင်းကြီးတို့အတိုက်ကဒါကိုသဘောမတူဘူးအရှင်နမ်မတော်ဖခင်နဲ့တိုင်ပင်ပြီးဘာကြံကြောင်းမှမသိဘူးမူတော်မတ်တော်တော်တော်များများဟာအခုကင်းဝင်မင်းဖခင်ကြီးဘက်ပါလာကြပြီဒါပေမဲ့စစ်တပ်နောက်ခံနဲ့တကယ်တောင်းနဲ့လှည့်သွင်းတွင်းဝင်မင်းကိုယ်တိုင်ကတိုင်တာမင်းကြီးဘက်ပါနေတော့ဘသူမှဖွင့်မပြောရကြဘူးရေညာချောင်းဝင်ကြီးအရာကကြတာနမူနာထားပြီးအလုံးလက်နေကြတာဘုံမင်းထင်ကဘာမှမပြောညိန်နားထောင်နေသည်အတန်ကြာမှမိကုံးတည့်ရပြုလိုက်သည်အခုအကျဉ်းကျနေတဲ့ညောင်ရမ်းကိုတော်ရဲ့မေတော်နဲ့နှမတော်ရီရောဘယ်နဲ့လဲဒုက္ခများများတော့ဒုက္ခပေါ့မသိယုံတမင်စားတောက်နေရတယ်ကျန်တဲ့လူတွေစီကလက်ပစိုးထိုးပြီးအစားတောက်လေးခိုးဖို့လိုရသေးတယ်သူတို့နဲ့ညင်ဆိုင်ကိုတော်စီတော့ဘလို့မှကြံဖို့လို့မရဘူးအကျဉ်းထဲမှာဘယ်လိုတွေရှိသေးလဲအိုးဒါကတော့အများကြီးပဲချင်းရှားတဲ့ထင်ကတော့စုံတော်မောင်နဲ့တခြားတိမ်ကြီးအေးချောင်းကြနေတဲ့လူတွေရှိတယ်။ဘုံမင်းထင်သည်တပ်ပြင်းရှာလိုက်သည်။တိလို့သမျှတိရပြီဖြစ်သဖြင့်ခေါင်းငိတ်လျက်နေရာမှစထွက်ရာခင်ပုံးလဲဘေးမှလိုက်ပါလာသည်။နှုတ်သားသည်ညင်နန်းပြတ်သက်တော်မှအရှိဥထိတ်တကားစီသို့ဖြောင့်တန်းစွာဖောက်ထားသောမင်းလမ်းမကြီးတိုင်းညင်သက်စွာရှောက်လာခဲ့ကြသည်။တက်တက်မြို့ရိုးအပြင်ဘက်လဲလမ်းတစ်ခုချလျက်မင်းလမ်းမကြီးဝဲရတစ်ဖက်တစ်ချက်၌မိုးတော်မတ်တော်ကြီးတို့၏ဝဲများရှိသည်ဘုံမင်းထင်သည်ခင်ဖုံးတို့သည်တက်တက်အပြင်ရှိပတ်လေလန်းနှင့်မင်းလမ်းမကြီးဆုံရရောက်တော့လက်ရမြောက်ဖက်သို့ချိုးကွေလာကြသည်ရှစ်တရားယုံသောတောင်ခွင်မင်းကြီးဝင်တိုင်တာမင်းကြီးဝင်တို့အားကြော်လွန်လာခဲ့သည့်အချိန်စကားမဆိုမီအတွေ့ကိုစီနှက်လာကြသည်ပင်အတွင်းဝင်မင်း၏ဝင်းတော်ရှေ့ကျကမှခင်ဖုံးကစာမေးသည်ဘာရီအတွေ့နှက်လာပါသလဲမမောင်ဘုံမင်းထင်သည်အိယာမလန်တော်သူလားခင်ဖုံးအားမောကြည့်လိုက်ခါမရေမပြုံးနှင့်ဆိုသည်အော်တိုင်းရေးပြည်ရာတွေဟာရှုပ်တဲ့ရှုပ်လာတော့ကိုကြီးအကြောင်းနဲ့တွေးမိတယ်ခင်ခင်ရဲ့ဒီတရင်ကျုပ်ရင်ချစ်သူနဲ့သူဖျားသွားကြောင်းတဲ့ပျော့ပျော့ပါပါနေလိုက်မဟဲ့လို့ခဲတာလားခုတော့ခင်ဖုံးမျက်နှာလေးမှာလည်းညှို့ချသွားသည်ရှုပ်ထွေးလာမည်အရေးတော်များလဲမိမိတို့အချစ်ရေးမှလည်းမြေတို့မြေပုံကြုံရအောင်မည်မသိတိုင်မခင်ခင်အရေးရဲ့အကြောင်းရေးလို့ပေါ်လာရင်မမောင်သွားရခင်လိုက်မလားမမောင်ကဖယ်သွားမှာလဲမပြောနိုင်ဘူးခင်ခင်မမောင်ကစကားကုန်ပြောထားတာပါဘယ်နဲ့လဲခင်ပုံးကမျက်ရည်ဝဲလျက်မောကြည့်သည်မျက်ရည်ဝဲလျက်ရှိသောမျက်လုံးများမှာချစ်သူအားမျက်နှာစုံမချင်းအာကိုချင်းတို့နဲ့လည်းပြည်နေမင်းနေဖို့လိုသေးသလားမမောင်မဟုတ်ပါဘူးလေမမောင်မေးအောင်ဖြေစမ်းပါဦးခင်ပုံးကပြုံးလျက်သူ့အားကြည့်သည်မမောင်ခေါ်ရင်တိရွာဖြစ်ဖြစ်ခင်ခင်လိုက်မယ်ဘုံမင်းထင်ကရှင်နေဆို့သွားရင်ချစ်သူအားချစ်ခဲမနိုင်ကြည်မိသည်ထိုချိန်၌ချစ်သူနူးမှာဒ
但到姓名文学都小开被撇啊，那乌龙下来家的，妈妈，回来我们啦，到位看看，妈妈，阿苦单手，阿爷的鸡蛋面是阿细腻嘞，多美。我们听的吃土啊，得吃生生晒鸡来源，天天说阿爸妈光脱开的，阿对龙月。咱们若鸡蛋小烂都不问题吗？那些鱼更有没有米？对大户两口蛋加的片，都跟人一样大的。毛鸡来到看，每每天小烂的，看娘面麻的，不都人自然啊面样的。本来，今天三年那专门说不露地要烂嘞，不都人哪都要烂到看，不问题啊，都都没的。表表话没烂烂，今年可以加烂嘞，好不大呀？那大的。那些月经啊，教育小拉家的，那些月经用的，现在将问题问到啊，恰那他到，别人要到，别人在当外头是小拉家的，南北的那些人，而且讲到没几遍就是呀，头没几遍就要问哪来家的，苏王本来嘞讲出去了啦，我们听啊没得骗，波多人的，那那个妹妹先得要看到有片土大人，正开的路啊，变表变的。阿库地铁来个，对到过来下来呗。第二年问，理解地铁吗？来有人在某里收你，来等对外面领导吗？苏维亚波没闹事了呢，就电笔，就将地阳出来了。开放是个把的人丢的嘞。我们听啊，都来要的片，开放他妈交给的面啊，变漂亮的。自家送到，不都来一年露面吗？养到几年了的。后边，地铁收人，来等对外面哈。谁要输佩服靠希望一点呗？但就都困难没？父母耽误手嘛，就都对着面碰墙也麻烦，本来都不要的嘞。记录吧，对导演，就都转来嘛好不？第二叫母的干嘛上单位家嘞？别搞别把么啦？表扬麻烦听呢，啊钱啊加了呗。单家大楼安尼个，就都耽误耽误你，啊钱咪对嘛撇来没？所以是个所以麻烦，没收到那。就都问撇了没？对到的爸爸们哩，他们傻傻呀呀，啊，多哪个是神经嘛？就那说，今天谁看累累呗？他这今天偏偏踹我们了，踹也没。对到今天叫呢，抱哪个和老婆干谁先咬我们？啊，就是偏今天对的面讲过，到了那就阿妈爸来也麻烦。伢踹人，就那得看看踹吧，好了，啊，伊们哪样嘞？阿面对边子，哥哥我看看哥。那些那么老偏袒电台那样，搞嘛不嘞？给了，今年嘛，江西太彪那老么撇队伍，露天乱牛们。